အားလုံးပဲမင်္ဂလာပါ ကျွန်တော်ဒီနေ့ commentator အနေနဲ့ dissertation နဲ့လက်ဝေးပွဲရတော့လုံချော့နဲ့ Fyodor ဆိုတဲ့ Fyodor တို့ရဲ့ပွဲဖြစ်တာပေါ့နော် Fyodor ကမွေတိုင်း champion ဖြစ်တယ်နော်မွေတိုင်း champion ဖြစ်တယ်ပြီးတော့ kickbox ဆင်သမားလည်းဖြစ်တယ်ပေါ့အခုလုံချော့နဲ့ချစ်ချီပွဲ American မြန်မာချစ်ချီပွဲထိုးAmerican မြန်မာချစ်ချီပွဲထိုးတော့ပွဲလေးပေါ့နော်အခုပထမချီစပြီနော်ဖီယိုဒိုကကစ်ဘောက်ဆာတမဖြစ်တဲ့အတွက်သူခြေရွှေကွက်တွေကအရင်ကောက်ရယ်နော်သူ့ရဲ့လက်သီးတွဲလုံးတွေကခြေရွှေကွက်ပေါ်မူတည်ပြီးတော့လက်သီးထိုးပေါက်တွေစပေါ့အခုပထမချိန်မှာတင်လုံချော့သူ့ရဲ့လက်သီးချက်တွေတော်လေးထိတာရယ်နော်နှစ်ချက်သုံးချက်လောက်ထိတာပြီသူတို့နှစ်ယောက်ဝိတ်ကလည်းတိတ်မကွာလောက်ဝိတ်တူလောက်မလို့ထင်တယ်ကဘောက်ဆင်တမားတွေကအဓိကဘောက်ဆင်နဲ့ကရာတေးကိုပေါက်ဆက်တာဖြစ်တယ်လို့သူတို့ခြေရွှေကွက်တွေကဘောက်ဆင်ခြေရွှေကွက်တွေပေါ့အဓိကခြေရွှေကွက်ပေါ်မူတည်ရလက်သီးတွေတုံသွားတာဟိုပါပေါ့သူတို့တစ်ချက်ထိအောင်ထုံးနိုင်ဖို့လည်းမလိုဘူးနော်အခုခြေရွှေကွက်တွေကအရင်ကောက်တော့တွေ့လိုကစ်ကန်နဲ့ဖီယိုတို့ကလုံချော့ဦးလုံချော့သူ့တစ်ချက်မကောင်းမထူနိုင်သေးဘူးเนาะထိအောင်ပြပချီမနေဒီပွဲမှာလုံချော့နှီးစနစ်ဘလောက်ကောင်းလို့ဆိုတော့ကျွန်တော်တို့အတူကြည့်အောင်ထိရเนาะသူ့ရဲ့ right hand ကလုံချော့အဲပေါက်ဆင်သမားတွေလက်သီးချင်းရှင်ထိုးရမလို့သူတို့လက်သီးနဲ့တစ်ချက်ထည့်အောင်ထုံးနိုင်ဖို့တော့မလိုဘူးเนาะပုံစံသမားတွေနဲ့တကယ်နဲ့ထုံးမဟိဆိုရင်မူတိုင်းသမားတွေတော့ပုံစံသမားတွေနဲ့လက်သီးချင်းရှင်ထုံးနိုင်ဖို့မလိုဘူးထိပြန်ပြီလုံချောလုံချောစပင်နဲ့ပက်ကစ်ကနေဖီရိုလူကစ်ကနေပထမချီတော့ပြီးသွားရင်နော်ပထမချီမှာဖီယိုဒိုရဲ့ထိုးကွက်ထိုးချက်ကလုံချော့ကိုတောချောက်ထိရတွေ့ရတယ် right hand ချော်တော့လို့ဒီကဒီပွဲမှာကစ်ပေါင်းစင်သမားတွေအနေချက်လည်းဖြစ်တယ်အတချက်လည်းဖြစ်တာကခြေရွှေကွက်ပဲနော်သူအနေချက်လည်းဖြစ်တယ်အတချက်လည်းဖြစ်တယ်ခြေရွှေကွက်ကိုလုံချော့ဒူးရချီမှာဘလို့ရင်ဆိုင်ထိုးသွားမလဲဆိုတော့ကျွန်တော်လည်းအတူကြည့်လိုက်အခုဒူးရချီစပြီနော်ဒူးရချီစနဲ့လုံချော့ကညာဘက်လက်ကိုဟိုပါပေါ့ဆက်နာပါအဓိကဟိုကပေါ်ဆင်သမားစီကလက်တီတွေမဝင်လာနိုင်အောင်ကာရတာပေါ့ပြီးတော့ reach တိုင်းတဲ့သဘောပေါ့နော်ဆက်နာတယ်ပြီးတော့ပါစင်နွားစီကဟိုပါပေါ့လက်တီချက်ပထမချီအရောက်ထင်းထင်းမင်းမင်းဟိုဝင်လာနိုင်တော့เนาะပြီးတော့ကစ်ပေါင်ဆင်သမားရဲ့အဓိကအနေချက်ဖြစ်တဲ့ခြေရွှေကွက်ပေါ့အနေချက်လည်းဖြစ်တယ်အတချက်ဖြစ်တယ်ခြေရွှေကွက်ပေါ့เนาะအဲ့ဒီခြေရွှေကွက်ကိုဖြည့်ဆည်းဖို့အတွက်လုံချော့ကလုကစ်တွေပဲကြံနေတွေ့ရတယ်အခုကစ်ပေါက်ဆင်တမစီရလက်သီးချက်တွေကပထမချီအရောက်မလာနိုင်တော့တော့လုံချော့ထိုးတဲ့ကဲနဲဘောထိသွားရယ်နော်လုံချော့ရဲ့လူကစ်ကလုံချော့လူကစ်တွေပဲကဲတာနော်ကစ်ပေါက်ဆင်တမောဟက်ကလေးလည်းကနေဟက်ကရောကာလာနိုင်တယ်ပေါ့
ထောင်နဲ့ရိုက်သွားလှရအောင်လုံးကျော်ထောင်နဲ့ရိုက်တယ်တိုင်ရန်ပွတ်ပြန်တဲပေးလိုက်ပြီလုံးကျော်တို့ညကနေလုကိရဘကနေလုံညပိုရကိကနေလုံညထီတယ်ပိုရကိကနေထီတယ်ခုပေါ်တဲ့ကဘာမှမလုံနိုင်တော့နော်ထီးရဲ right hand တစ်ချက်ထီးမိမျိုးထီးရဲ။ oh hack ကနေထီးရဲ။ချက်တွေထီးရဲ။တပ်ပြေးနေရရနော်။ကပုတ်စံတမ။ပိုရကိတွေထီးရဲ။လိုကိ။ဖူရူထိုးတယ်။လုံးရောပြန်ထိုးတယ်။ပင်နေပက်ကကနေထီးတယ်ဒူရချီပြီးတော့ဒူရချီမှာလုံကျော်ကသူ့ရဲ့နိဗျူဟာကိုပြောင်းလိုက်နော်လက်ဖက်ကိုဆန့်လာပြီးတော့အဲတစ်ဖက်ကစားသမားစီကလက်တီတွေမွေအောင်ကာတာတော့ပေါ့ပြီးတော့ကစ်ပေါက်စင်သမားရဲ့ချေချွေးကွက်တွေကိုအဲချေချွေးကွက်တွေပြောင်းလို့ပေါ့နော်အဓိကလိုကစ်တွေအဓိကထားပြီးတော့ကန်သွားတယ်ပေါ့ကစ်ပေါက်စင်သမားတွေကအဓိကကချေချွေးကွက်ပဲနော်ချေချွေးကွက်တက်တာလည်းသူတို့စီကနေလက်တီတွဲလုံးနေမထွက်လာနိုင်တော့ဘူးခုလည်းလုံးရောကကစ်ပေါင်းစင်တမိုင်းတမောက်ကိုလုကစ်တွေကန်ပြီးတော့ချေချွေးကွက်တွေပြတ်သွားဆော့သွားပေါ့တကယ်နစ်စတက်ကောင်းနော်လုံးရောဆော့သွားဒီဘက်ပါပင်ဘက်ကကနေလုံးရောဖရိုင်းတကြထီးရဲဖရိုင်းထီးရဲကပောက်စင်မလေးပိုင်းနော်တိုင်မှတ်စင်ရေးပြီလုံးရော right hand တော်လေးပြင်းနေနော်မူထွက်သွားပြီနော်ရတော့တိုင်ကကီဟူနဲ့အရှုံးမလေးတော်ပါဝါပြင်းနဲ့လက်သေးချက်နော်တော့ဒီပွဲမှာမြမရိုးရလက်ဝေးရအဲဘောဘောကဘာမရှေအားမှာလဲထိတ်တဲ့အဆင်ရှိရဆိုတာတက်တည်ပြတဲ့ပွဲပဲနော်လက်သေးတွေကောင်းပါလေဆိုတဲ့ကစ်ပေါက်စင်သမားကိုလက်သေးတွဲလုံးနေတွဲလုံးနဲ့မထိုးနိုင်အောင်လိုကစ်တွေနဲ့ပဲထိန်းသွားနော်လိုကစ်တွေကန်ပြီးတော့ချေချွေးကွက်တွေချေချွေးကွက်တွေပြတ်သွားမှာချေချွေးကွက်ပြတ်တာနဲ့တခါလဲတတိယချင်းနဲ့အခါမှကြတော့ကိုယ့်ဘက်ကအသာစီးရသွားပေါ့ဒီတိုင်းဆိုရင်လိုကစ်မကန်မနဲ့လက်တီချင်းသာရှင်ထွေးမနိုင်ဘူးနော်နိုင်ဘူးနဲ့တဲ့တချက်ထည့်အောင်ထိုးနိုင်မှာမလို့ကပေါ်စင်သမားလေးကိုအရှောင်းနှိမ့်ရအရန်ကောင်းတယ်သူတို့အရှောင်းနှိမ့်ရလဲသူတို့ရဲ့ခြေရှိွက်ကွက်ပေါ်မူတည်ပြီးတော့အရှောင်းနှိမ့်လို့သွားအခုတော့ခြေရှိွက်ကွက်တွေကောင်းကောင်းမတုံနိုင်တဲ့အခါကျတော့မရှောင်းနိုင်တော့အခုဆိုလဲလုံကျော် right hand ထိပြီးတော့တခါလဲမှောက်တော့နော်ဆိုတော့အဆုံးနဲ့ကြည့်ပြီးတော့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ YouTube channel လေးကိုလဲ subscribe လုပ်တော့ပြီးအားလုံးတောက်ဆိုပါတယ်